ချမ်းပါရှင်စနေနေ့ည7:00နာရီတရင်ကိုကျွန်မရှင်မင်းထွန်းနဲ့ကျွန်မမျက်စုမုံတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါပထမအဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြပါတယ်တင်ဆက်ပေးမယ့်သတင်းတွေကတော့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်နဲ့ဘာလုံးဆိုင်ရာတဘာဝပတ်ဝန်းကျင်ရန်ပုံငွေအဖွဲ့ကတာဝန်ရှိသူတွေပြည်ဆောင်ခဲ့တဲ့သတင်းအပါအဝင်အခြားစိတ်ဝင်စားစရာကောင်းတဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြပါတယ်ရှင်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာကဘာလုံးဆိုင်ရာတဘာဝပတ်ဝန်းကျင်ရန်ပုံငွေအဖွဲ့ WWF US Board Member Mr. Mithuru Carey Harin နဲ့ WWF ကမြန်မာနိုင်ငံဆိုင်ရာညွှန်ကြားရေးမှူးဒေါက်တာ Christy William တို့နဲ့တွေ့ဆုံခဲ့တယ်လို့နိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။မနေ့ကမနေ့ပိုင်းမှာနေပြည်တော်ရှိနိုင်ငံသားရေးဝန်ကြီးဌာနဧကမမှာတွေ့ဆုံခဲ့တာပါ။တွေ့ဆုံရမှာမြန်မာနိုင်ငံရဲ့ရှားပါတရိတ်ဆန်နဲ့တစ်ပင်ပန်းမများထိန်းသိမ်းရေးတစ်တော်များပြန်လည်ပြုစုစိုက်ပျိုးရေးတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာလူမှုပညာပေးမှုတိုးမြင့်ရေးမြန်မာနိုင်ငံရဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ပြန်လည်ပြည့်ဖြူစွမ်းအင်ထုတ်လုပ်ရေးကဏ္ဍတွေမှာ WWF တို့ပူးပေါင်းဆောင်ရွက်နိုင်ရေးကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့သိရပါတယ်ရှင်။ရန်ကုန်ဘတ်ကားအများနဲ့သက်ဆိုင်သောကမ်ပဏီ YBPC ကသူတို့လက်မှာရှိတဲ့ YBS 39ရင်းတွေကိုမူလကမော်တင်မှတ်တိုင်ကိုကိဖျားအဖြစ်သတ်မှတ်ရကနေစံပြမှတ်တိုင်ကိုပြောင်းလဲသတ်မှတ်လိုက်တယ်လို့ YBPC ကသတင်းထုတ်ပြန်ပါတယ်။မူလကမော်တင်မှတ်တိုင်အထိပြေးဆွဲခဲ့ပေမဲ့ကားကွေရာမှာအခက်အခဲဖြစ်တဲ့အတွက်စံပြမှတ်တိုင်ကနေပြန်ကွေမှာဖြစ်တယ်လို့ဆိုပါရယ်။မူလကပြည်လန်းကနေဖုန်ကြီးလန်းကတဆင့်မော်တင်မှတ်တိုင်ကိုဝင်ရကနေအခုခါမှာတော့ပြည်လန်းကနေဘိုးချုပ်အောင်ဆန်းလန်းကတဆင့်လမ်းမတော်လန်းအနော်ရထာလန်းတို့ကတဆင့်ဖုန်ကြီးလန်းစံပြမှတ်တိုင်ကိုဝင်ရောက်မှာဖြစ်တယ်လို့ဆိုပါရယ်။အခုလိုပြောင်းလဲသတ်မှတ်တဲ့အပေါ်လမ်းမတော်မြို့နယ်နေပြည်သူတို့ကအရင်ကမော်တင်မှတ်တိုင်ကနေပဲစီးရတဲ့အတွက်အစဉ်ပြေနေရကနေအခုလိုပြောင်းလဲလိုက်တဲ့အခါမှာတမတ်တိုင်လမ်းလျှောက်ပြီးမှစီးနိုင်တော့မှဖြစ်တယ်လို့ 5+ ကိုပြောပါရယ် YBS 39ရင်းလိုက်မှာရန်ကုန်ဘတ်စ်ကားအများနဲ့တက်ဆိုင်သောကမ်ပဏီ YBPC နဲ့အရင်ကလမ်းကြောင်းတူကမ်ပဏီတွေကပူးပေါင်းပြေးဆွဲနေတာဖြစ်ပြီးဒီလိုကိဖြားပြောင်းလဲတက်မှတ်မှုကိုတော့တခြားကမ်ပဏီတွေကတစုံတရာထုတ်ပြန်တာမျိုးမရှိသေးပါဘူးရှင်ဘူတိုင်းဒေသကြီးညောင်လေးပင်မြို့မှာ115ကျိန်မြောက်လူ့မေတော်တခင်မဖွင့်ပွဲအခမ်းအနားကိုမနေ့ကမနေ့6နာရီကမြို့မှာ3ရက်ွက်ရှိလူ့မေတော်ဖျားဝင်းအတွင်မှာကျင်းပခဲ့ပါတယ်။အခမ်းအနားကိုဘကိုးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်ဦးဝင်းသိန်း၊တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးတွေနဲ့တိုင်းခရိုင်မြို့နယ်အဆင့်ဌာနဆိုင်ရာတွေဖျားဖူးတွေတက်ရောက်ခဲ့ကြပါတယ်။ဒီပွဲမှာဝင်ကြီးချုပ်နဲ့ဖျားကျောင်းမှကျောင်းထိုင်ဆရာတော်ဆိုဒီယိုဂျူးစ်တို့ကအသီးသီးအဖွဲ့အမှားစကားပြောကြားခဲ့ကြပါတယ်။လူ့မေတော်တခင်မပူဇော်ပွဲကိုအနေနဲ့အရရမဖျားဖူးပြိသက်တွေလာရောက်ခဲ့ကြပြီးပွဲတော်ကိုအခုနောက်3ရက်နေမှ12ရက်နေအထိကျင်းပသွားမှာဖြစ်ပါတယ်။ဒီသတင်းကိုသတင်းတောက်ဖြိုးကိုလင်းညောင်ဝင်းကပေးပို့ထားတာဖြစ်ပါတယ်ရှင်။ပြည်တွင်းသတင်းတွေကိုတင်ဆက်လုပ်ပြီးပါပြီ။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုမြေစုကတင်ဆက်ပေးပါလားရှင်။ကျေးဇူးပါရမင်းကြီး။နိုင်ငံတကာသတင်းတွေဘာမှတော့ဖိလစ်ပိုင်တောင်ပိုင်းမှာအင်အားပြင်းငလင်လှုပ်ခတ်မှုကြောင့်လူ10ဦးကျော်သေဆုံးသွားတဲ့သတင်းအပါအဝင်စိတ်ဝင်စားဖွယ်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဖလပိုင်နိုင်ငံတောင်ပိုင်းမှာအင်အားပြင်းမြင်ကလေးလှုပ်ခတ်သွားတာကြောင့်ဆယ်ဦးကျော်သေဆုံးသွားပြီး90နီးပါးဒဏ်ရာရရှိသွားတယ်လို့ကယ်ဆယ်ရေးအရာရှိတူကပြောပါရယ်။မင်းညားက Richter scale 6.5 ပြင်းရရှိငလေးတစ်ခုလှုပ်ခတ်ခဲ့ပြီးယာနေချီတဲ့ဒေတာခံရရာနေအိမ်တွေကိုစွန့်ခွာပြီးထွက်ပြေးခဲ့ကြတယ်လို့ဆိုပါရယ်။ငလေးဟာဆယ်ရီဂိုမြို့ရဲ့အနောက်မြောက်ပိုင်း10မိုင်အကွာမြေပြင်အနက်9မိုင်နီးပါးကိုဗဟိုပြုလှုပ်ခတ်ခဲ့တာဖြစ်တယ်လို့ပြောပါရယ်။နောက်ဆက်တွဲငလင်ငယ်တရာနီးပါးလောက်လှုပ်ခတ်ခဲ့သေးတယ်လို့အရာရှိတွေကဆိုပါရယ်အဆောက်အဦနဲ့ကျောင်းနေအများပြပျက်စီးခဲ့ပြီးမြို့သူရှိတရားတစ်ခုလည်းပြုတ်ကျခဲ့ပါရယ်လေရင်ပြေးလဲပျက်စီးသွားတဲ့အတွက်လေစိတ်ကိုလည်းယာယီပိတ်ထားတယ်လို့လေကျောင်းအရာရှိတွေကပြောကြားခဲ့ကြောင်း AP သတင်းမှာဖော်ပြထားပါရယ်ရှင်ကမ္ဘောဒီးယားအာဏာပိုင်တွေကလူသတ်မှုတန်နေရတဲ့ဖမ်းဆီးထားသူတူကိုထိုင်းရဲ့တပ်ဖွဲ့စီဒီနေ့မှလွှဲပြောင်းပေးလိုက်ပါရယ်ပတ်တရားကမ်းခြေရှိအာဇာကလပ်တစ်ခုရဲ့ကားပါကင်မှာပြိုင်ကားပေါ်ထိုင်နေတဲ့ဗြိတိန်နိုင်ငံသားအသက်39နှစ်အရွယ်တိုနီကန်ဝေးကိုပြစ်ခတ်တပ်ဖြတ်မှုဖြစ်ပွားခဲ့ပါတယ်။ဒီတပ်ဖြတ်မှုမှာတန်ရရှိတဲ့အသက်40ကျော်ဗြိတိန်နိုင်ငံသားတိုဘီဂျိမ်းစ်နဲ့ဟန်ကိုကမ္ဘောဒီးယားရဲတပ်ဖွဲ့ကဖမ်းဆီးခဲ့တယ်လို့လူဝေမှုကြီးကြပ်ရေးရဲအရာရှိကပြောပါတယ်။ကန်ဝေးဟာမစ္စတာနယ်ဟန်နဲ့စီးပွားရေးအတူတူလုပ်ကိုင်သူဖြစ်ပြီးစကားများရာကနေခုလိုတပ်ဖြတ်မှုဖြစ်ပွားခဲ့တာလို့ယူဆကြောင်းရဲတအူးကဆိုပါတယ်။တန်ရရှိသူပြည်ပနိုင်ငံသားတွေဟာအခင်းဖြစ်ပွားပြီးနောက်အင်းဒီဂျင်းနိုင်ငံတွေစီထွက်ပြေးသွားတယ်လို့သတင်းရရှိခဲ့တဲ့အတွက်လိုက်လံဖမ်းဆီးဖို့ကမ္ဘောဒီးယားရဲတပ်ဖွဲ့ထံအကူအညီတောင်းခံခဲ့တာဖြစ်ပါတယ်။ပတ်တရားတရားကနောက်ထပ်ဖမ်းဝင်ရထုတ်ထားသူနှူးကတော့တနတ်သမားလို့ယူဆရသူတောင်အာဖရိကနိုင်ငံသားနဲ့နောက်ထပ်ကျန်းမာဗြိတိန်နိုင်ငံသားတို့ဖြစ်တယ်လို့ဘန်ကောက်ပို့စ်သတင်းမှာဖော်ပြထားပါတယ်ရှင်။
Hong Kong nga niyok yathare tikhu po mi lang chwa mu jaw lu 20 ni ba tan yan ya shi twa ba de. Ma ni ga nyani bai yong sin nei ma myo ta tu ga yathare de ko mi lang plin phong tikhu pyet the bo chou sa ka de lo. Hong Kong nga la de tadin ma phop ya tha ba de. Tan ya shi tu atat 60 ywe myo ta ha dat si plin ko mi shu ka bi naw tu khanda ko le mi swae lang ka de lo so ba de. Mi swae lang ni de myo ta tu ga platform mo ma lu lein ni bi acha khi de ri ga mi ngain tat bi bu chou sa ni de video file tikhu ha lu mu kun ya paw pyan nan twa ba de. တရားရရှိသူတွေကနှုတ်ကတော့စိုးရင်ရတဲ့ခြေနေမှာရှိနေပါတယ်မိရှုရဲလို့တန်ရရှိတဲ့မြို့သားကိုရဲတပ်ဖွဲ့ကဖမ်းဆီးခဲ့ပါတယ်ဒီမိရှုမှုဖြစ်စဉ်ဟာပုဂ္ဂိုလ်ကြီးပြည်တနာတအုပ်နဲ့ဆက်ဆက်နေတယ်လို့ယူဆပါပြီးအများပြည်သူတည်ယူပို့ဆောင်ရေးကိုပြစ်မှတ်ထားပြီးအကြမ်းဖက်တိုက်ခိုက်တယ်ဆိုတဲ့သက်သေအထောက်အထားမတွေ့ရဘူးလို့ခရိုင်ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်ရှင် ညစီလန်နိုင်ငံဖာဝယ်စပစ်ကန်ဂျီမှာတောင်တင်နေတဲ့ဝီလာငါးတရာနီးပါးကိုစေတနာဝန်ထမ်းတွေကပြန်လှုပ်ပေးလိုက်ပါတယ်။ကန်ဂျီမှာဝီလာငါးအကောင်ကြီးလေးရာကျော်တောင်တင်နေခဲ့တာဖြစ်ပြီးအဲ့ဒီတဲကအကောင်ကြီးသုံးရာခန့်ဟာတိတ်ဆုံးခဲ့ကြတာအသက်ရှင်နေသေးတဲ့ဝီလာငါးတွေကလည်းရင်မကူးနိုင်ခဲ့ကြဘူးလို့ဆိုပါတယ်။အဲ့ဒါကြောင့်ရန်လေးချီတဲ့ဒေတာခန့်တွေဟာအသက်ရှင်နေတ
ပြန်လည်ရောက်ရှိလာခဲ့ပါတယ်အခုနောက်ပိုင်းဒီရင်မြင့်တက်နေတာကြောင့်ဝီလာငါးတွေပုံမှုရောက်ရှိလာတယ်လို့ဒေတာဆိုင်ရာထိန်းသိမ်းစောင့်ရှောက်ရေးမှန်းနေကြကပြောပါတယ်ရှားတီရူကောင်းမွန်တာကြောင့်ကေဒေအီလုပ်ငန်းတွေစင်ပြေပြီးတည်ဆုံးနေတဲ့ဝီလာငါးတကောင်ကအကန့်ခံရတဲ့ပုံပေါ်လာကြောင့်စေတနာဝန်ထမ်းတွေကိုငလိကြောက်တွေနဲ့ငမန်းတွေရဲ့ရန်ကုန်3ပေးချက်ထုတ်ပြန်ထားတယ်လို့ BBC သတ
တင်ဆက်ပေးပါအောင်နော်ကျေးဇူးပါမြတ်ဆွေကြီးတင်ဆက်ပေးခြင်းနဲ့အားစားသတင်းတွေကတော့ ISCO ဟာအသင်းအတွက်အရေးပါတဲ့ကစားသမားဖြစ်တယ်လို့ဆိုခဲ့တဲ့ရီယန်နီပြဇီဒန်ရဲ့သတင်းအပအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်ရာသီအကုန်မှာဘာနေဗျူးကနေထွက်ခွာတော့မယ်လို့သတင်းတွေထွက်ပေါ်နေတဲ့ ISCO ဟာအသင်းအတွက်အရေးပါတဲ့ကစားသမားဖြစ်တယ်လို့ရီယန်နီပြဇီဒန်ကပြောပါတယ်။2013ကမာလာဂါကနေရီရဲ့အသင်းကိုပြောင်းရွှေ့လာတဲ့ ISCO ဟာအသင်းအတွက်ပွဲပေါင်း200ပြည့်ခဲ့ပြီဖြစ်ပေမဲ့တက်တန်းတိုးစာချုပ်မချုပ်ဆိုရသေးတဲ့အတွက်ရာသီအကုန်မှာအသင်းကနေထွက်ခွာနိုင်တယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ ISCO ကိုခေါ်ယူဖို့ပရီးမီးယားလိအသင်းတွေအပြင်လာလီဂါပြိုင်ဘက်ဘာစီလိုနာအသင်းကပါစိတ်ဝင်စားနေတာဖြစ်ပါတယ်။ဇီဒန်ကတော့ ISCO ဟာအသင်းအတွက်အရေးပါတဲ့ကစားသမားဖြစ်ပေမဲ့စာချုပ်သစ်ချုပ်ဆိုဖို့ကံလန်းမလားမကံလန်းဘူးလားဆိုတာကိုတော့အတည်ပြုပေးဖို့ငင်းဆန်ခဲ့ပါတယ်။ ISCO ဟာအခုနှစ်ဘောလုံးရာသီမှာရီရဲ့အသင်းအတွက်လာလီဂါ15ပွဲပါဝင်ကစားခဲ့ပြီးနေကိုသွင်းယူနိုင်ခဲ့တယ်လို့စပေါ်မိုးသတင်းမှာဖော်ပြထားပါတယ်ရှင်။ကလီဘာလေးကိုအသင်းမှာဆက်ထိန်းသိမ်းခြင်းတယ်လို့ဝက်ဖို့အသင်းရဲ့နီးပြမဇာရီကပြောပါတယ်။ကလီဘာလေးဟာပြီးခဲ့တဲ့အပြောင်းရွှေ့ကအေဗာတန်အသင်းကနေဝက်ဖို့အသင်းကိုအငှားစာချုပ်နဲ့ပြောင်းရွှေ့လာခဲ့တာဖြစ်ပြီးဝက်ဖို့အသင်းအတွက်ပါဝင်ကစားခဲ့တဲ့ပရီးမီးယားလိဂ်လေးပွဲလုံးမှာခြေစွမ်းပြကစားနိုင်ခဲ့ပါတယ်။ကလီဘာလေးဟာရာသီကုန်ရင်အေဗာတန်အသင်းကိုပြန်ရမှာဖြစ်ပေမဲ့အသင်းကလည်းသူ့ကိုလိုအပ်တဲ့အတွက်သူဟာအသင်းမှာဆက်နေခြင်းနဲ့ဆိုရင်အပြီးသက်ခေါ်ယူဖို့လှုံ့ဆော်မှုတွေပြုလုပ်သွားမယ်လို့မဇာရီကဆိုခဲ့ပါတယ်။ဝက်ဖို့အသင်းဟာပြီးခဲ့တဲ့အပြောင်းရွှေ့တုန်းကကလီဘာလေးအပြင်နီယန်းနဲ့ဇရာတီတို့ကိုလည်းခေါ်ယူခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။ဒီနေ့ညနေပိုင်းမှာရှင်ပြိုင်ကစားမဲ့စပါးအသင်းနဲ့ပရီးမီးယားလိဂ်ပွဲစဉ်မှာဘယ်ကိုယ်သမားကိုပွဲထွက်ကိုယ်သမားအဖြစ်အသုံးပြုမလဲဆိုတာကိုမဆုံးဖြတ်ရသေးဘူးလို့လီဗာပူးနီးပြကလော့ကပြောပါတယ်။ကိုယ်သမားကာရီယက်ဟာပထမရာသီဝက်ကကလော့ရဲ့ဦးစားပေးကိုယ်သမားဖြစ်ခဲ့ပေမဲ့သူ့ရဲ့ဆွမ်းဆောင်ယူတွေနဲ့ပတ်သက်ပြီးဝေဖန်ခံခဲ့ရပြီးနောက်ဒီဇင်ဘာလကစပြီးကလော့အားမီကနိုလက်ကိုသာပွဲထွက်ကုသမအဖြစ်အသုံးပြုခဲ့ပါတယ်။ဒါပေမဲ့မီကနိုကလက်ကလည်းနောက်ပိုင်းပွဲစဉ်တွေမှာလက်စွဲမပြနိုင်ခဲ့တာကြောင့်စပါးနဲ့ပွဲစဉ်မှာကလော့အားကာရီယက်ကိုပြန်အသုံးပြုမယ်ဆိုပြီးသတင်းတွေထွက်ပေါ်ခဲ့ပါတယ်။ဒီသတင်းတွေဟာကောလာဟာလသတင်းတွေသာဖြစ်ပြီးဘသူ့ကိုသုံးမလဲဆိုတာမဆုံးဖြတ်ရသေးသလိုဒီကြောင့်နဲ့ပတ်သက်ပြီးပြောဖို့မရှိဘူးလို့ကလော့ကဆိုခဲ့ပါတယ်။စပါးနဲ့ပွဲစဉ်မှာလော့ဘရန်ကလာဘန်နဲ့လဲလာနာတို့လည်းပါဝင်ဖို့မတိကျဘူးလို့ကလော့ကထပ်မံဆိုခဲ့ပါတယ်။လီဗာပူးအသင်းဟာအခုနှစ်အတွင်းလိပြိုင်ပွဲမှာနိုင်ပွဲတပွဲမှမရသေးဘူးလို့လည်းသတင်းမှာဖော်ပြထားပါတယ်ရှင်။အခစားသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်နေ့မနေ့၈နာရီမှလည်းသတင်းစီစဉ်သစ်တွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်တည်ရှိနိုင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးရှင်းလန်းချမ်းမြေ့ကြပါစေရှင်။